ရှောက်မြန်မာငွေစင်အနှိမ့်ဆုံးစန့်ချိန်တင်ကျဆင်းနေတာကြောင့်နိုင်ငံသားငွေနဲ့ဝေးရတဲ့ဖုန်း၊ကွန်ပျူတာ၊စိုက်ကယ်၊ကားဆက်ဆက်ပစ္စည်းအယောင်ဆိုင်တွေရပ်နာခဲ့ရသလိုငွေလဲဌာနတချို့လည်းပိတ်ခဲ့ရပြီးဈေးနှုန်းတွေလည်းအဆမတန်မြင့်တက်ခဲ့ပါတယ်။အဆမတန်ထိုးဆင်းလာတဲ့ငွေစင်းနှုန်းကျဆင်းမှုပြဿနာပြည်သူတွေရဲ့ဘဝတွေကိုဘယ်လောက်ထိရိုက်ခတ်နေပြီလဲဆိုတာကိုဒီကနေ့စစ်အတွင်းကသတင်းစကားများအစီအစဉ်ကနေတင်ဆက်ပေးသွားပါမယ်ရှင်။စစ်တပ်အာဏာမသိခင်ကအမေရိကန်ဒေါ်လာ1300ဝန်းကျင်ထိုင်းငွေတစ်ပတ်50ဝန်းကျင်နဲ့ရွှေတစ်ချက်သာ73သိန်းကျော်ရှိခဲ့ရာကအာဏာသိမ်းပြီး3နှစ်ခွဲအကြာအခုရက်ပိုင်းမှာတော့အမေရိကန်ဒေါ်လာ8000ကျော်ထိုင်းတစ်ပတ်ကို200ကျော်နဲ့ရွှေဈေးက380နီးပါးအထိရှိလာတာပါစစ်အုံစီးရဲ့အစမတန်များပြားတာပုံကုန်ကျဆင်းတာနေဆက်ကုန်သွယ်မှုလမ်းကြောင်းမြို့တွေလက်လွတ်ရတာရင်းနှီးမြှုပ်နှံမှုကျဆင်းတာစီးပွားရေးပိတ်ဆို့ခံရတာပြည်ပကျွေးမိတွေစတာတွေကြောင့်စစ်ကောင်စီဟာနိုင်ငံသားအယံငွေတစ်နေ့တခြားနှဲပါနေခဲ့တာပါဒါအပြင်မကြသေးမီကစစ်မှုထမ်းဥပဒေထွက်လာပြီးတဲ့နောက်ရွှေပြောင်အလုပ်သမားတွေကျောင်းသားကျောင်းသူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေပြည်ပထွက်ခွာလာတာကြောင့်နိုင်ငံသားငွေတွေပြည်ပစီစီးဆင်းသွားတာကြောင့်နိုင်ငံသားငွေလိုအပ်ချက်ပုံမှန်မြင့်မာနေတာပါအစိုးရလူငွေအတွက်ငွေဆက်ကိုအစမတန်ရိုက်နှိပ်ထုတ်ဝေတာဝန်ထမ်းတွေကိုအပုံငွေ3000စီပေးတာကလည်းငွေကြေးဖောင်းပမှုတွေကိုမီးလောင်ရာလေပင်းတဲ့အချက်လေးဖြစ်ပါတယ်ကမ္ဘာဘဏ်ကဒီနှစ်နှစ်လေကထုတ်ပြန်တဲ့မြမစီးပွားရေးအစီအခံစာမှာတော့ငွေကြေးဖောင်းပမှုဟာ2023-2024ဘဏ္ဍာရေးနှစ်မှာ 26.5% ကနေ2024-2025ဘဏ္ဍာရေးနှစ်မှာ 18% ထိကျဆင်းလာမယ်လို့ခန့်မှန်းထားပေမဲ့လက်တွေမှာတော့ပုံမှုဆိုးရွားလာနေတာပါဒီလိုငွေစည်းထိုးကျခဲ့တာကြောင့်ပြည်ရင်းမှာရှိတဲ့ဖုန်း၊ကွန်ပျူတာ၊စိုက်ကယ်၊ကားနဲ့ဆက်ဆက်ပစ္စည်းဆိုင်တချို့အယောင်ရပ်နာထားခဲ့တယ်လို့ပြည်ပတင်သွင်းတဲ့လူသုံးကုန်နဲ့စားတောက်ကုန်တွေဟာလည်းနေ့စဉ်နဲ့အမျှအတက်ပတ်သာရောက်နေတာပါဒီအကြောင်းနဲ့ပတ်သက်ပြီးကွန်ပျူတာအယောင်ဆိုင်ဖွင့်ထားသူတို့ကမနေ့ကတော်တော်ကျသွားတော့အခုတော့ဒေါ်လာရုပ်ရံနှုန်းနဲ့ဝယ်ရတာလေအဲ့လိုကျဆိုင်ပိတ်ထားလိုက်တာဈေးကတက်အောင်မလားကျအောင်မလားစောင့်ကြည့်တဲ့သဘောပေါ့ဒီနေ့ကျပြန်တော့မနေ့ကတည်းကထပ်ဆောင်ကြည့်ပြီးမှအယောင်ဝယ်ပြန်ဖွင့်မယ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီကနိုင်ငံသားငွေအယောင်အဝယ်ကိုထိန်းချုပ်တဲ့အနေနဲ့ပြည်ပပို့ကုန်ရောင်းငွေတွေကိုထိန်းချုပ်တဲ့စနစ်ကိုကျင့်သုံးနေပေမဲ့လက်ရှိအချိန်ထိမအောင်မြင်သေးပါဘူးမြန်မာကျပ်ငွေအစမတန်ကျဆင်းလာပြီးထိုင်းပတ်ငွေမြင့်တက်လာတာကြောင့်မြန်မာကျပ်ငွေကနေထိုင်းပတ်ငွေကိုလဲလှယ်သုံးစွဲရသူတွေအနေနဲ့လည်းအခက်အခဲတွေဖြစ်နေကြရပါတယ်စစ်တပ်အာဏာမသိခင်ကထိုင်းငွေတစ်ပတ်ကို50ဝန်းကျင်ပေါက်ဆေးရှိခဲ့ရာကအာဏာသိမ်း3နှစ်ကျော်အကြာမှာတော့ထိုင်းတစ်ပတ်ကို200ကျပ်နဲ့4ဆအထိအမြင့်ဆုံးစံချိန်ရောက်လာတာပါမနေ့ကဗက်ဇီအစမတန်မြင့်တက်လာတာကြောင့်ငွေလဲလုပ်ငန်းလုပ်ကင်နေသူတချို့ငွေလဲလုပ်ငန်းတွေရပ်နာခဲ့ရပါတယ်။ထိုင်းနိုင်ငံမဲဆောက်မှာငွေလဲလုပ်ငန်းလုပ်ကင်နေသူတို့ကမကြီးငွေစည်းအတက်ကျကျန်းလာတော့ကျွန်တော်တို့စိတ်ထင်တော့ဒီမှာသူတို့အကြီးပိုင်းနေရာတစ်ခုခုလောက်ပြီးဆိုရင်ငွေကင်နာတဲ့ကုန်တွေကမြန်မာတွေမကင်နာတော့ခြင်းဘူးဆိုရင်သူတို့ဒေါ်လာတွေဘက်တွေထိုးလဲတာပေါ့ဒေါ်လာကျတော့နည်းနည်းလဲရတာနည်းနည်းခတ်တာပေါ့ပထိုင်ပတ်ငွေကြတော့လဲရတာလွယ်တယ်ဆိုတော့သူအတင်းထိုးလဲတော့အဲဝယ်လူအားကြောင်းလူအားကြတဲ့ပုံမူတည်ပြီးတော့စီးရီတဖြည်းဖြည်းနဲ့ shop ပြီး shop ပြီးငါပတ် shop ပြီးဆက်ပတ် shop ပြီးအဲဒီစီးနဲ့ရရင်ယူမဲ့ဟိုဆိုဆင်းဆင်းနဲ့50လောက်ကရှက်ရှက်အတက်ဆဲဖြစ်သွားတာပေါ့အဲ့လိုဖြစ်ဖို့များတယ်မှာအရှင်ကတော့ထိုင်းပတ်ငွေကနေမြန်မာငွေလဲလှယ်သူတွေအများစုရှိတာဖြစ်ပြီးလက်ရှိမှာတော့စီးပွားရေးလုပ်ငန်းလုပ်ကင်လူသူအများစုကမြန်မာငွေကနေထိုင်းပတ်ငွေကိုလဲလှယ်လာတာကြောင့်အခုလိုငွေစင်းလုံးကျဆင်းလာတာလို့ပြောဆိုသုံးသပ်မှုတွေလည်းရှိနေပါတယ်။အခုလိုငွေစည်းတွေကအစမတန်ကျဆင်းနေတဲ့အတွက်အချိန်နဲ့အမျှကုန်စည်နှုန်းကြီးမြင့်မှုတွေဒဏ်ကိုတော့ပြည်သူတွေရင်ဆိုင်နေကြရပါတယ်။တာကီရာမှာနေထိုင်သူအမျိုးသမီးကတော့လက်ရှိကုန်စည်နှုန်းနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။ကိုရရလဲစမဝင်နိုင်ပါဘူးအနားလည်းမကက်ချင်တော့သွားပြီးတော့တစ်ခါသွားတစ်ခါစီပြီးတယ်မရဆိုအိမ်မှာဆိုရင်မှာဆိုရင်ဖိတ်တာစရာရှိတာအကုန်လုံးဖိတ်တာပလိုက်တယ်ဘယ်နာမှမကက်နိုင်ဘူးကိုဒီနေ့ကမနေ့ကတော့မှဟို WiFi နဲ့ Power Bank နဲ့ Join နဲ့ဂျူလီလေးအိမ်မှာဝယ်3000နဲ့မနေ့ကဝယ်6500တော့ပြတ်လက်ရှိကုန်စည်နှုန်းကြောင့်ကလေးတွေကျောင်းပို့ရမှာမဟုတ်တော့မထည့်ပေးနိုင်တော့ဘူးလို့သူကပြောပါတယ်ရန်ကုန်တာကီရာမှာဒုတ်ထိုးဆိုင်ဖွင့်ထားတဲ့အမျိုးသမီးကတော့ကုန်စည်နှုန်းနေဆိုရလဲဟိုကလည်းအချင်း600တန်းနေပြီးတော့1000ဖြစ်သွားတယ်ခုန်တက်လိုက်အချို့မဟုတ်ကအရင်က1500နေ2000ဖြစ်သွားပြီညောင်မလေးစင်းမှာဟို1900တဲ့ပေါ့ဘူးလေးဆိုရင် 6500 အရင်က 6000 6500 ဖြစ်သွားပြီတာကြဆိုရင် 3000 နေ 3200 အဲ8000ဆိုရင်တော့600 800 5900 8000 5900 1000ဖြစ်သွားပြီ61က1500တထုပ်အကုန်လုံးတက်တယ်ဒါကြောင့်ဒီကနေ့ရှိတဲ့ပတ်စံကိုဝေချင်တာဝေထားစားချင်တာစားထားနောက်နိုင်ပိုင်းအတွင်း
ဒီဈေးနဲ့မရနိုင်တော့ဘူးလို့မြန်မာပြည်သူတွေချာမှာပြောဆက်မှတ်တွေ့နေကြပါရှင်DNA ပြည်သက်တူအနေနဲ့မိမိတို့ဒေသမှာရှိတဲ့စစ်ရေးအခြေအနေတွေနဲ့အတူတိုက်ပွဲအတင်ပိတ်မိနေတဲ့အခြေအနေတွေနဲ့ကြောက်ဆုံးနေတဲ့မိသားစုဝင်တွေရှိခဲ့ရင်ကျမတို့ရဲ့စစ်အတွင်းကသတင်းစကားအစီအစဉ်ကိုဆက်သွယ်နိုင်ပါတယ်။ DNA အဖွဲ့သားတွေကပြည်သက်ကြီးတို့ချစ်ခင်ရသူတွေနဲ့ဒိုင်းရိုက်မဟုတ်ရင်တော့အနည်းဆက်ဆုံးသတင်းတွေကိုတည်ဆောင်လာပေးပါမယ်။စစ်အတွင်းကသတင်းစကားတွေကိုပေးပို့ခြင်းနဲ့ဆိုရင်တော့ DNA ရဲ့ page messenger ကနေတစ်စစ်လာရောက်ဆက်သွယ်ပေးပို့နိုင်ပါရှင်။